လောကကြီးဟာဒီခါရလေးပါဘေးအရာမှမတည်မြဲဘူးလေဆွေလန့်စရာတွေတိတ်ကောင်းပေမဲ့တေခြင်းတရားနောက်ယူသွားလို့မရပါအောင်စရာတွေအထင်ကြီးစရာလေးဘာခုမှမရှိခဲ့ပါဘူးခေတ္တခဏမှာပျောက်